ကျမတို့ရဲ့ဆုံးဖြတ်ချက်တွေကကျမတို့ကိုဖျားထားတဲ့ရည်ရွယ်ချက်ပြည့်စုံလာဖို့ရန်အတွက်ဆုံးဖြတ်ရည်ရွယ်ချက်ပြောပါဦးရည်ရွယ်ချက်ဖျားတဲ့ကျမတို့အားလုံးတဲ့ရည်ရွယ်ချက်ရှိခုနကတော့လည်းပြောပြီးဖျားကကျမတို့ကိုပြင်ဆင်ပေးထားတဲ့အနာဂတ်ရှိရဲ့ဒါမဲ့အဲ့ဒီတဲကိုရောက်ဖို့ရန်အတွက်ကျမတို့ကိုယ်တိုင်ကရွေးချယ်မှုလုပ်ရမှာအလိုလိုတော့မဖြစ်လာဘူးဒါကြောင့်အဲ့ဒီရည်ရွယ်ချက်အတွက်ဆုံးဖြတ်ချက်တွေချရအောင်မိတ်ဆွေHallelujah. ကျမအမှုတော်ဆောင်ဖြစ်လာရဲဆိုတာကျမဆုံးဖြတ်ချက်ချတယ်ငါဖခင်ရဲ့အမှုတော်ကိုငါဆောင်မယ်။ဖခင်ခေါ်တာတော့မှန်တယ်လေ။ခေါ်တော်မူသောသူအများရှိမယ်ရွေးချယ်တော်မူသောသူနဲတယ်။ဘာကြောင့်မလို့လဲဖခင်ခေါ်ပေမဲ့ကျော်မလိုက်ဘူး။ဖခင်ရည်ရွယ်ချက်ရှိပေမဲ့မလုပ်ဘူး။ No မိတ်ဆွေဒီနေ့သင်ဘာတွေဆုံးဖြတ်ချက်ချနေလဲကျမမေးချင်တယ်သင်ဖခင်ရည်ရွယ်ထားတဲ့အရာတွေအတွက်ဆုံးဖြတ်ချက်တွေချရလား။ဖခင်ရည်ရွယ်ချက်ထားတာတွေကိုလုပ်ဖို့ဆုံးဖြတ်ရလားဆိုပါစို့ဒီဒီဇင်မှာမဖခင်ရည်ရွယ်ချက်ရှိရဲ့ဧဝံဂေလိတရားဝင်ငါဖို့သင်ပါဆုံးဖြတ်လဲပါဝင်မယ်ဆုံးဖြတ်လားမပါဝင်မှုဆုံးဖြတ်လားဧဝံဂေလိဟောပြောခြင်းနဲ့မပါဝင်မယ်ဆုံးဖြတ်လားမပါတော့အဲ့တင်ဆုံးဖြတ်ချက်ဖြစ်တယ်ရည်ရွယ်ချက်အပေါ်မှာကျွန်တော်တို့ဆုံးဖြတ်ချက်ကိုလုပ်ရတာခံစားချက်ပေါ်မှာလုပ်ရတာမဟုတ်အချင်းနေပေါ်မှာလောရတာမဟုတ်ဘူးကျမတို့ဆုံးဖြတ်ချက်ဒီခံစားချက်ဆိုရဲမသေးကြတဲ့အရာအချင်းနေဆိုရဲမသေးကြတဲ့အပေါ်မှာဘယ်တော့မှဆုံးဖြတ်ချက်မချတေချာတဲ့ဖရားရဲ့ရည်ရွယ်ချက်အပေါ်မှာငါဆုံးဖြတ်ချက်ချဟာလေလုယာငါအစီခံလားမခံဘူးလားဆိုဘာကြောင့်တင်ဆုံးဖြတ်ချက်ချဖရားရည်ရွယ်ချက်အပေါ်မှာငါဆုံးဖြတ်ချက်ငါခံစားချက်ပေါ်မှာဆုံးဖြတ်တာမဟုတ်ငါခံစားချက်တော့ဒီတစ်ပတ်တော့ငါအစီမခံခြင်းငါခံစားချက်အရာကတော့ဒီအပတ်မှာတော့ငါသူ့အသိမကြဘူးငါသူနဲ့အတူတွဲမလို့ချင်အဲ့ဒါခံစားချက်ဖြစ်တယ်အဲ့ဒီပုံမှာကျွန်တော်တို့ဆုံးဖြတ်ချက်ချရတာမဟုတ်ဘူးရည်ရွယ်ချက်ပုံမှာဖယားကံငါ့အစီခံနေသူဖြစ်စေချင်တယ်ဒီအိမ်မှာဒီအသင်းတော်မှာငါ့အစီခံစေချင်တယ်ဒါကြောင့်မို့လို့ငါအစီခံမို့ဆုံးဖြတ်တယ်ရည်ရွယ်ချက်နဲ့တရှင်နေသူတွေဖြစ်စမ်းပါဘာမို့လဲခံစားချက်တွေအချင်းတွေအပေါ်မှာလိုက်ပါပြီးလူးလိမ့်နေတဲ့သူမဖြစ်ပါစေနဲ့ရည်ရွယ်ချက်နဲ့သွားတဲ့သူတွေတနေ့မှအဲ့ရည်ရွယ်ချက်ပန်းတိုင်းရောက်ကိုရောက်လာလိမ့်မယ်ရည်ရွယ်ချက်မရှိပဲခံစားချက်နဲ့သွားပြီးဆုံးဖြတ်တဲ့လူတွေကတော့ဘေးခရီးမှရောက်မှာမဟုတ်ဖယားခင်တဲ့ကိုရည်ရွယ်ချက်ပန်းတိုင်းစီကိုရောက်သွားတဲ့သူဖြစ်စေချင်တယ်တဘောအသင်ကျမ်းမာခြင်းနဲ့ဆိုကျမ်းမာဖို့ရန်အတွက်ရည်ရွယ်ချက်ရှိရဆိုရင်သင်ဆုံးဖြတ်ချရမယ်ငါကျမ်းမာရေးလိုက်စားမယ်ငါအားကစားလုပ်မယ်အာမင်အားကစားလုပ်ဖို့အတွက်အမြဲကျမအားပေးတယ်လုံနေလားတော့မသိဘူးခေါင်းခါတယ်လုံနိုင်မှုဘုရားခင်မစားပါစေတဲ့ရည်ရွယ်ချက်ကကျမ်းမာဖို့ဖြစ်ပြီးသစ်ဆုံးဖြတ်ချက်ကအဲ့ရပေါ်မှာပဲနေဖို့ဖြစ်နေတော့ဘယ်လိုလုပ်ဖြစ်လာနိုင်မှာသစ်ပန်းနိုင်ကိုသင်ဘယ်လိုရောက်မှာလဲတဲ့ရည်ရွယ်ချက်ကဝေရှော့ဖို့သစ်ဆုံးဖြတ်ချက်ကဘာဘီကျူသစ်ဆုံးဖြတ်ချက်ကဟော့ပေါအကင်ဘူဖေးရည်ရွယ်ချက်ကတခုဆုံးဖြတ်ချက်ကတခုဖြစ်နေမှာတော့ဘလို့လို့အိပ်ပန်းနိုင်ကရောက်လာတော့မှာလေဟောလားမဟုတ်လားမိတ်ဆွေဒီနေ့ကျမတို့ကရည်ရွယ်ချက်အပေါ်မှာဆုံးဖြတ်ချက်ချရတာချင်းနေပေါ်မှာဆုံးဖြတ်ချက်ချရမို့ခံစားချက်ပေါ်မှာဆုံးဖြတ်ချက်ချရတာမဟုတ်ဘူးအာမင်သင်ရွေးချက်ကဖယားကြီးမဆိုအသုံးပြုတဲ့သူဖြစ်ဖို့ဒါဆိုရနဲ့ဆိုင်နေဆုံးဖြတ်ချက်တွေချရမယ်ခံစားချက်နဲ့မတွားရဘူးဟာလေလုယာနောက်ဆုံးတစ်ခုကျွန်တော်တို့ဆုံးဖြတ်ချက်တွေချတဲ့အခါမှာအချိန်နေပြီးအပြောင်းလဲဖြစ်လာဖို့ဆုံးဖြတ်ချက်ချရဒီရလေးနားလေစီချင်တယ်သင်ဆုံးဖြတ်ချက်မချမချင်းဘယ်အပြောင်းလဲမှသင်ဘဝမှာမရောက်လာစိတ်ချပါအချွာငါလုံတိုင်းလုံနေရပဲဘာမှလည်းပြောင်းလဲမဖြစ်လားဘာပြောင်းလဲဖြစ်လာမှလဲဒီတိုင်းမဲ့သစ်လုံးမှတော့ဒီတိုင်းမဲ့ဖြစ်မှာပေါ့အပြောင်းလဲလို့ကျင်လားဒါဆိုအပြောင်းလဲနဲ့ဆိုင်နဲ့ဆုံးဖြတ်ချက်တွေစချာငွေကြေးမှာတဲ့အပြောင်းလဲလို့ကျင်တယ်2023မှာငွေကြေးနဲ့ဆိုင်နဲ့ဆုံးဖြတ်ချက်တွေတင်စချာပိုပေးမယ်လို့ဆုံးဖြတ်ပိုပြီးတော့ဖျားပေးဉာဏ်ပညာနဲ့စူးစမ်းပြီးတော့လှုပ်ဆောင်မယ်လို့ဆုံးဖြတ်
lot of quantity where wing wing I'm sure I'm a lot of passive income ni la yam nazio a chan nilane wing wing yan I may oh sorry nasabi or lilame Facebook never came on a tenny a penny who yoshi mean the mia papitoi yoshi mean that papitoi binang on the road to a lay jarre then out of the ain't any malay nine phone baby belle lay we call noir and I didn't about a chain gong come on it ငါဆုံးဖြတ်ချချာဟာလေလုယာတင်းရူပါယုံကြီးကြီးရထားဖို့လို့ရအချင်းတွေရမပြောင်းလဲတာကျမတို့ကဘာမှအပြောင်းလဲမလုပ်သေးလို့ဖြစ်တာအပြောင်းလဲတစ်ခုကိုလုပ်ရမယ်ဆိုရင်အဲ့ဒီအပြောင်းလဲကဘာဖြစ်မလဲစတင်စဉ်းစားအပြောင်းလဲတွေလုပ်ရမယ်ဆိုရင်အဲ့ဒီအပြောင်းလဲကဘာဖြစ်မလဲနမတ်တပြောင်းလဲရမယ်နေရာတွေကျမတို့စိတ်နှလုံးဖြစ်တယ် ကျန်စာပြောပြီးသားစိတ်နှလုံးကောင်းစားတဲ့ကဲ့သို့သင်ဟာအရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိလိမ့်မယ်တို့တဘောကကျမတို့အရင်ဆုံးပြောင်းလဲရမယ်ကျမတို့စိတ်နှလုံးကျမတို့စိတ်နှလုံးအရင်ချေရမယ်ကျမတို့စိတ်နှလုံးရဲ့အမြင်တွေပြောင်းရမယ်ကိုယ့်ကိုယ်ကိုတာမန်လို့ပဲမြင်မလားဖခင်ကြီးမဆိုအသုံးပြုတဲ့အမှုတော်ဆောင်လို့မြင်မလားကျမကိုကျမတာမန်အမှုတော်ဆောင်လို့မြင်လို့ရတယ်ဒါမှမဟုတ်ကျမ
ရမယ်ကျမရဲ့စိတ်နှလုံးမှာသေးငယ်တဲ့ယူပါယုံတွေကနေကြီးမားတဲ့ယူပါယုံတွေဖြစ်ပြောင်းရမယ်ကဘာအနတ်မှာဖရားကအသုံးပြုတဲ့သူဖြစ်ကျမကိုကျမစာမြင်ရမယ်အချင်းတွေပြောင်းလဲခြင်းနဲ့ပြောပြီးတော့ကျမတို့ကဒီနေ့ဒီအတိုင်းပဲမနေ့ကလည်းဒီလိုပဲလုပ်တယ်ဒီနေ့လည်းဒီယုံကြည်မှုပဲမနေ့ကလည်းဒီယုံကြည်မှုပဲဘာပြောင်းလဲဖြစ်လာမှာလဲအပြောင်းလဲတွေဖြစ်ဖို့ရန်အတွက်ဆုံးဖြတ်ချက်စပြီးတော့ခြာရအောင်